ကျွန်တော်ကဘန်ကောက်မှာရှိတယ်။ဒါကြောင့်ဒီထိုင်းနိုင်ငံနဲ့နိုင်ငံဆက်ဆံရေးပုံမှန်လက်ချက်ပြလာတယ်။ငွေချင်းကလည်းပဲတမိုင်းတောင်းတရှောက်မှာကောင်းမွန်တဲ့ဆက်ဆံရေးရှိခဲ့ပါတယ်။လွတ်လပ်ရေးထားခဲ့တဲ့1940ခုနှစ်ကစပြီးအဲ့တမတ်တူတော်လာခဲ့တာ။အခုဒီမြန်တော့ဒီမြန်တော့ဒီမြောက်ပိုင်းမှာရှိနေတဲ့ချက်မဲ့လူတွေလည်းဟာမြန်မာနိုင်ငံသားတွေလည်း เนี่ยป่ะลาหยอดไปแล้วโลกันโลจาเลยปีนี้ถ่ายจาเลยอันนี้ไม่ใช่แล้วสะสั่นนี่แหละก็จ้ะรอดีชื่อหยอดไปแล้วดีโหมูไปแล้วกวนเล่นละในนักงานซีบวายหมู่ยีแล้วเสร็จแล้วหมู่สะสั่นหมู่นี่มาโหไปแล้วที่ออกอดีตนี้มาชื่อนี่แหละญาติနိုင်ငံသားนี่ป่ะเนี่ยอโจ้ก็เลยโหมูสอนชิ้นไปแล้วด้วยกูที่มาก็เสวยอยู่ๆเพชรเลยแต่เจ้าနိုင်ငံกูก้องสอนยีลงงานนี่อาชีพหนเนี่ยปู่โตแตกไปแล้วสายไปไหนหมดด้วย ရွေးရွေးခွင့်လည်းတာဖြစ်ပါတယ်။ဟုတ်ကဲ့ဒီထိုင်းနိုင်ငံမှာဆိုလို့ရှိရင်မြန်မာတန်ရုံရှိတယ်ဒီရှိပေမဲ့ဒီမြန်မာလူသမားတွေရဲ့အခက်အခဲတွေကိုတိတိယောက်အကူအညီမပေးနိုင်တာတွေရှိတယ်ဆိုတော့ဒီမှာကောင်စီဝင်ရုံးခွင့်လိုက်တော့ဒီဒေတာမှာရှိတဲ့မြန်မာနိုင်ငံသားတွေအတွက်ဒီလိုအကူအညီဆောင်ရွက်မှုတွေပို့ပြီးလုပ်ပေးနိုင်မယ်လို့ ကျွန်တော်တို့မကောင်းမှရှိတဲ့ထိုင်းတန်ရုံမြန်မာတန်ရုံကလည်းပဲလုတ်ပေးနေပါတယ်။လုတ်ပေးနေတယ်ဆိုတဲ့အတွက်ဒီလုတ်သမားတွေရဲ့ယာယီမှတ်ပုတ်တင်နေတဲ့အလုပ်လုပ်ကံကံရဖို့လုတ်သမားတွေအခွင့်အရေးတွေအပြေဝရဖို့လို့ရှင်နေရတယ်လုတ်သမားတွေကိုလည်းတို့ရသင့်ရသေးတဲ့အခွင့်အရေးလေးတွေအပြေဝရရှိဖို့အတွက်မြန်မာတန်ရုံမှာပဲလုတ်သမားဝန်ကြီးဌာနဆွေးနွေးပြီးတော့နေရီတိဆင်ပြီးလုပ်ပေ
ตะชู่เนี่ยแหละเตียวินนีลานเนี่ยยောက်တယ်တချို့တွေကလည်းတရားဝင်နီလานเนี่ยยောက်တယ်အဲ့ခါမှာတချို့တွေကလည်းပဲသူတွေကခွင့်ရေးတွေဒီဝမြားရှိကြတာရှိတယ်ရှိတဲ့အတွက်သူတို့လည်းခွင့်ဒီဝရရှိဖို့အတွက်ကျွန်တော်လုပ်ပေးနေတယ်သူတို့တွေဒီဘက်မှာလုတ်ကင်လာရှာဖွေလုတ်ကင်နေဆိုလဲတရားဝင်နီလานနေနဲ့မှန်ကန်ကမာရောလုတ်ကင်နေဆိုရင် ตัวอื่นนี่เลยที่ว่ากลับไปไหนน่ะถ้าหมูโลจนเราอ่ะดิอะเพ่ในงานสุนิมุฤดิมาแล้วเว้ยไอ้อลุกแก่ดิอลุตมะฤดิชาไปลุกแก่ไปอัดแต่อาคามาเตียนวินีล้านเนี่ยลุตมะฤดิอ่ะขึ้นอีญาติญาติฤดิปิปิวะวะยะตัวนีล้านนี่เตียนวินีล้านเตียนวินมาปอเต็มเว้ยเตียนวิน ဖွင့်လှစ်ထားတဲ့လူရုံစက်ရုံနေလုပ်ငန်းနေရနေပြီးတော့တရားဝင်ခတ်အပ်မယ်ဆိုလို့ရှိရင်ဒါလူသမားတွေအခွင့်အရေးကြီးပါဖြစ်ပါတယ်ဒါတွေရွေရွေပြီးတော့ကျွန်တော်တို့အင်အားတွေတုံးနေပြီးတော့ဘန်ကောက်တိုင်ဝန်နေလုပ်နေတယ်အချိန်မှန်မှာလာရောက်ဖွင့်လှစ်ခြင်းအားဖြင့်လည်းဒီဘက်ဒေသတွေမှာလူသမားတွေဖြစ်ဖြစ်လာရောက်ပြီးတော့လုပ်ငန်းကံကံဆောင်ရွက်နေတဲ့လူတွေဖြစ်ဖြစ်ခက်ခဲရှိတယ်အ